ရှေးဟောင်းမော်တတဝါတကောင်ဟာသူ့ရဲ့ဦးထဲကနေမွေးဖွားလာပါတယ်။ဒီတတဝါဟာနှလုံးသားအဖြူစင်ဆုံးလူတစ်ယောက်ရှိမှပဲဒူးထောက်လေးရှိတာပါ။သူ့ရဲ့ကောင်းကြီးကိုရရှိနိုင်တဲ့သူဟာမော်လောကကြီးရဲ့အုပ်ချုပ်သူအဖြစ်တောင်ရွေးချယ်ခံရနိုင်ပါတယ်။ဒါပေမဲ့အခုချိန်မှာတော့ဒီလိုရှေးဟောင်းမော်တတဝါတွေဟာအလွန်ရှားပါးသွားခဲ့ပါပြီ။တနေ့မှာတော့အမျိုးသားတစ်ယောက်ဟာမော်တတဝါမကြီးတကောင်ကလေးမွေးဖွားနေတာကိုမတော်တဆတွေ့လိုက်ပါတယ်။ခဏအကြာမှာပဲသူ့ရဲ့ကလေးလေးဟာဦးထဲကနေဖောက်ထွက်လာခဲ့ပါတယ်။အဲ့ဒီမြင်ကွင်းကိုကြည့်ရင်အမျိုးသားကလည်းပြုံးနေခဲ့ပါတယ်။ဒါပေမဲ့ရုတ်တရက်အမောင်မော်ဆရာအုပ်စုတစုကသူတို့ကိုဝင်ရောက်တိုက်ခိုက်လာပါတယ်။အမျိုးသားကချက်ချင်းပဲကာကွယ်ရေးမော်ဒတိုင်းတစ်ခုဖန်တီးလိုက်ပါတယ်။ဒါပေမဲ့ရန်သူတွေရဲ့တိုက်ခိုက်မှုကအရန်ပြင်းထန်လွန်းတာကြောင့်ကာကွယ်ရေးအကာဟာအစိမ့်စိမ့်မော်မော်ပျက်စီးသွားတဲ့အမျိုးသားဟာကလေးတတဝါလေးကိုအမြန်ပွေ့ချပြီးထွက်ပြေးပါတော့တယ်။နောက်ကနေရန်သူတွေကလည်းတဖြည်းဖြည်းနဲ့ဝိုင်းလာကြပါတယ်။အမျိုးသားကပြေးရင်းနဲ့ရန်သူတွေပြစ်လွတ်လိုက်တဲ့မော်စွမ်းအင်တွေကိုအသေးအတန်ရှောင်တိန်နေခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးမှာတော့မော်စွမ်းအင်တစ်ချက်ကသူ့ကိုတိုက်မိသွားပြီးအရှိန်ပြင်းပြင်းနဲ့စီးဆင်းနေတဲ့မြစ်ထဲချိန်မှာတော့မော်ဆရာတွေကကလေးတတဝါလေးကိုဖမ်းဆီးသွားကြပါပြီ။အဖြစ်ပြက်အလုံးဟာသူ့ကြောင့်ဖြစ်တယ်လို့ခံစားရတဲ့အတွက်အမျိုးသားဟာကလေးရဲ့မိခင်စီကိုပြန်သွားပါတယ်။ဒါပေမဲ့ဘာလို့ရမလဲဆိုတာကိုတော့သူလုံးဝမသိတော့ပါဘူး။အဲ့ဒီအချိန်မှာပဲနောက်ထပ်ကလေးတတဝါလေးတစ်ကောင်ကတိတ်တဆိတ်ထွက်လာပါတယ်။အံ့အားသင့်စရာကောင်းတာကမိခင်တတဝါကြီးဟာအမွှာနှစ်ကောင်မွေးထားတာပါ။မိခင်တတဝါကြီးကဒုတိယကလေးလေးကိုအမျိုးသားရဲ့စောင့်ရှောက်မှုအောက်မှာထားခဲ့ပါတယ်။အမျိုးသားကလည်းကလေးလေးကိုညင်သာစွာပွေ့ချလိုက်ပြီးအာကုန်ပန်းတွန်းသွားတာကြောင့်မြေပြင်ပေါ်မှာလဲကျသွားပါတယ်။ရုတ်တရက်ဘဲတစ်ကောင်လိုနှုတ်သီးရှိပြီးအမီးရှိရှိနဲ့ထူးဆန်းတဲ့ရှေးဟောင်းတတဝါကြီးတစ်ကောင်ပေါ်လာပါတယ်။အဲ့ဒီတတဝါကြီးကသူ့ရဲ့အမီးနဲ့အမျိုးသားကိုရစ်ပတ်ပြီးကောင်းကင်ထဲကိုမြှောက်တင်လိုက်ပါတယ်။ပြီးတော့ကြီးမားလာတဲ့အတောင်ပံတွေကိုဖြန့်လိုက်တဲ့အခါတတဝါကြီးဟာအေယာမငတ်ကြီးတစ်ကောင်ဖြစ်ပြောင်းလဲသွားပါတော့တယ်။တစ်ဖက်မှာတော့အမောင်မော်ဆရာတွေရဲ့ခေါင်းဆောင်ကဒီအဖြစ်ပြက်အားလုံးကိုမော်စွမ်းအင်နဲ့စောင့်ကြည့်နေပါတယ်။နောက်ထပ်ကလေးတစ်ကောင်အသက်ရှင်ကျန်နေသေးတာကိုသိလိုက်တဲ့အခါသူ့နောက်လိုက်တွေကိုအလွန်ဒေါသထွက်သွားပါတယ်။ဘာကြောင့်လဲဆိုတော့ဒီရှေးဟောင်းမော်တတဝါဟာမကောင်းတဲ့နှလုံးသားရှိသူတစ်ယောက်ရှိမှဘယ်တော့မှဒူးထောက်မှမဟုတ်တာသူသိထားလို့ပါ။ဒါကြောင့်တတဝါလေးရဲ့ယုံကြည်မှုကိုရဖို့အတွက်ဖန်ဆီးထားတဲ့ပထမကလေးလေးကိုညှဉ်းပန်းနှိပ်စက်ပါတော့တယ်။ပြီးတဲ့နောက်သူ့ရဲ့မော်စွမ်းအားနဲ့ဒဏ်ရာတွေကိုပြန်ကူးတာပေးပြီးကလေးလေးရဲ့မှတ်ဉာဏ်တွေကိုပါပြောင်းလဲပစ်လိုက်ပါတယ်။အမျိုးသားကလည်းကလေးလေးကိုရန်သူတွေရန်ကနေကာကွယ်ဖို့တစ်တာတစ်လုံးထဲမှာဝတ်ထားပါတယ်။ဒါပေမဲ့မကြခင်မှာပဲအမောင်မော်ဆရာရဲ့လူတွေကသူ့ကိုရှာတွေ့သွားကြပါတယ်။နှစ်ဖက်တိုက်ခိုက်နေကြရင်အမျိုးသားဟာထိခိုက်သွားပြီးကလေးလေးထည့်ထားတဲ့တစ်တာကလည်းရန်သူတွေလက်ထဲပါသွားပါတယ်။အမျိုးသားကသူတို့နောက်ကိုအမြန်လိုက်သွားပါတယ်။အဲ့ဒီအချိန်မှာရန်သူတယောက်ကတစ်တာကိုမတော်တဆအမျိုးသားဘက်ပြန်ပစ်လိုက်ပါတယ်။ဒါပေမဲ့အဲ့ဒီတစ်တာကိုသူတို့ကအရင်ကတည်းကဖျက်ဆီးပြင်ဆင်ထားပြီးသားဖြစ်တာကြောင့်နောက်ဆုံးမှာမီးထဲကျပြီးလောင်ကျွမ်းသွားပါတော့တယ်။နောက်ဆုံးမှာတော့ရွေးချယ်ပွဲကျင်းပမဲ့နေ့ရောက်လာပါတယ်။မော်အစွမ်းရဲ့လွှမ်းမိုးမှုအောက်မှာရှိနေတဲ့ပထမကလေးတတဝါဟာအမောင်မော်ဆရာကြီးစီကိုရှောက်သွားပြီးသူ့ရှိမှဒူးထောက်လိုက်ပါတယ်။ဒီမြင်ကွင်းကိုမြင်လိုက်ရတဲ့လူတိုင်းအံ့အားသင့်သွားကြပါတယ်။သူဟာကမ္ဘာပေါ်မှာနှလုံးသားအဖြူစင်ဆုံးလူဖြစ်ရမယ်လို့အားလုံးကထင်သွားကြပါတယ်။အမောင်မော်ဆရာကြီးဟာမော်လောကရဲ့အုပ်ချုပ်သူအသစ်ဖြစ်တော့မဲ့အချိန်မှာအမျိုးသားကအမှန်တရားကိုဖော်ထုတ်ဖို့ကြိုးစားပါတယ်။ဒါပေမဲ့အမောင်မော်ဆရာကြီးကလုံးဝမစိုးရိမ်ပါဘူး။ဘာကြောင့်လဲဆိုတော့သူ့ကိုအပြစ်ရှိကြောင်းသက်သေပြနိုင်မဲ့သက်သေတစ်ခုမှမရှိလို့ပါ။အဲ့ဒီအချိန်မှာပဲအမျိုးသားရဲ့တငယ်ချင်းတစ်ယောက်ဟာနောက်ထပ်တစ်တာတစ်လုံးကိုတည်ပြီးရောက်လာပါတယ်။တစ်တာထဲမှာတော့